မင်္ဂလာပါခင်ဗျာစံတော်ချိန်တရင်ဌာနရဲ့ညနေခင်းတရင်အစီအစဉ်ကနေကြိုဆိုလိုက်ပါရစေဒီကနေ့တင်ဆက်ပေးမယ့်တရင်တွေကတော့ရက်ကြီးအုပ်ချုပ်ရေးမှုပြန်လည်ရွေးချယ်ရရင်လွတ်တော်အမတ်များပါဝင်နေမှုဆန္ဒချုပ်ဖို့ဆိုတဲ့တရင်တောင်တကုံအုံးစီဆက်ယုံနယ်မီးလောင်မှုဖြစ်ပွားတဲ့တရင်အဆက်အသွယ်ပြတ်တောက်သွားတဲ့ရင်းငုတ်တင်မောတစီကိုအာဂျင်တီးနားရှေ့တက်ရှာဖွေနေတဲ့တရင်စတဲ့တရင်နဲ့အပါအဝင်ပြည်တွင်တရင်နိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရခင်ဗျာပထမဦးဆုံးပြည်တွင်းသတင်းတစ်ပုဒ်အနေနဲ့ရက်ကြီးအုပ်ချုပ်ရေးမှုပြန်လည်ရွေးချယ်ရတဲ့လွတ်တော်အမတ်များပါဝင်နေမှုဆန္ဒထုတ်ပေါ်တဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာရက်ကြီးအုပ်ချုပ်ရေးမှုပြန်လည်ရွေးချယ်မှုတွေနဲ့ပတ်သက်ပြီးတက်တမ်းမပြည့်မီပြန်လည်ရွေးချယ်ခြင်းနဲ့လွတ်တော်ကိုယ်စားလှယ်များမှာပါဝင်ပတ်သက်နေခြင်းကြောင့်အင်းစိန်မြို့နယ်နေပြည်သူများကယနေ့နက်နက်ပိုင်းမှာအင်းစိန်မြို့နယ်အောင်စီရကျိုးတရမှ GTI ကျောင်းအနီးပြည်တော်သားလမ်းဆောင်အထိလမ်းလျှောက်ကဆန္ဒထုတ်ဖော်ခဲ့ပါရခင်ဗျာရက်ကြီးအုပ်ချုပ်ရေးမှုများကိုတတ်မှတ်ကာလမတိုင်မီပြန်လည်ရွေးချယ်ခြင်းမှာပြည်သူများရဲ့ဗန္ဒာငွေကိုဖြုန်းတီးရရောက်ကြောင်းဆန္ဒပြပွဲမှာပါဝင်ဟောပြောသူမတ်စုမြတ်မွန်ကပြောပါရရက်ကွက်သို့မဟုတ်ခြေရအုပ်စုအုပ်ချုပ်ရေးဥပဒေကို2016ခုနှစ်ဒီဇင်ဘာလကတတိယအကြိမ်ပြင်ဆင်ပြဋ္ဌာန်းထားချက်အရရက်ကွက်သို့မဟုတ်ခြေရအုပ်စုအုပ်ချုပ်ရေးမှု၏ယာရုတတန်သည်တာမန်အားဖြင့်နိုင်ငံတော်တမရရဲ့ယာရုတတန်အတိုင်းဖြစ်သည်ဟုပြဋ္ဌာန်းထားပါသည်။ဒါကြောင့်2016ခုနှစ်ဧပြီလမတိုင်မီတာဝန်ပေးအပ်ခြင်းခံထားရသောရက်ကွက်သို့မဟုတ်ခြေရအုပ်ချုပ်ရေးမှုကိုအသစ်ပြန်လည်ရွေးချယ်ခံထားဖို့တမရရုံးကညွှန်ကြားထားတယ်လို့သိရပါပါတယ်ခင်ဗျာ။နောက်ထပ်ပြည်ရင်းသတင်းတစ်ပုဒ်အနေနဲ့တောင်တကုံအုံးစီဆက်ယုံနယ်မီးလောင်မှုဖြစ်ပွားတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာတောင်တကုံမြို့နယ်144ရပ်ကွက်မြအေယာကုမ္ပဏီပိုင်းအုံးစီဆက်ယုံမှာဒီကနေ့နနက်4နာရီခန့်ကမီးလောင်မှုဖြစ်ပွားခဲ့သဖြင့်မီးသက်တပ်ဖွဲ့မှ level 3အဆင့်ရင်အုပ်စုမီးသက်ရင်များနဲ့တွားရငိမ့်သက်ခဲ့ကြပြီးနနက်5နာရီ35မိနစ်ခန့်မှာမီးထိန်နိုင်ခဲ့ပါတယ်ကနဦးတိုင်းရင်ရဝါရရှော့ဖြစ်ရာမှာစတင်လောင်ကျွမ်းခဲ့တယ်လို့သိရပြီးပျက်စီးဆုံးရှုံးမှုတန်မှုအနေနဲ့ကြက်3,000ခန့်ဆုံးရှုံးခဲ့တယ်လို့ဆက်ယုံမန်နေဂျာတဦးဖြစ်သူရဲ့ပြောဆိုချက်အရသိရပါရခင်ဗျာဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုကျင်းဆက်ပေးပါမယ်ခင်ဗျာပထမဦးဆုံးနိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့အဆက်အသွယ်ပြတ်တောက်သွားတဲ့ရင်းငုတ်တင်မောတစီကိုအာဂျင်တီးနားရေတက်ရှာဖွေနေတဲ့သတင်းကိုကျင်းဆက်ပေးပါမယ်ခင်ဗျာအာဂျင်တီးနားရေတက်ရဲ့ရင်းငုတ်တင်မောတစီဟာပြီးခဲ့တဲ့48နာရီကြာကတောင်အတလန်တိတ်သမုတ်တရားအတွင်းမှာအဆက်အသွယ်ပြတ်တောက်သွားခဲ့တာကြောင့်ရှာဖွေအစီအစဉ်တွေဆောင်ရွက်နေကြောင်းသိရပါပါတယ်ခင်ဗျာ။ Ara San Juan လို့အမည်ပေးထားတဲ့ TR1900 အမျိုးအစားဂျာမနီနိုင်ငံလို့ရင်းငုတ်သင်းမောဟာအမှုထမ်း44ဦးနဲ့တောင်အတလန်တိတ်သမုတ်တရားအတွင်းကိုထွက်ခွာသွားခဲ့တာဖြစ်ပြီးနောက်ဆုံးဆက်သွယ်ရခဲ့တဲ့နေရာကပါတာဂိုနီးယားကမ်းခြေနဲ့မိုင်250အကွာခန့်မှာဖြစ်ကြောင်းသိရပါပါတယ်။အာဂျင်တီးနားရေတပ်ရဲ့တာဝန်ရှိသူတဦးကဆန်ဂျူအန်ရင်းငုတ်သင်းမောဟာအဆက်အသွယ်ပြတ်တောက်ခြင်းထက်အများကြီးပိုဆိုးရွားတဲ့အခြေအနေကိုလည်းကြုံတွေ့နေရနိုင်ကြောင်းသုံးသပ်ပြောကြားခဲ့ပါရယ်။အာဂျင်တီးနားအခြေစိုက်လာနာချီယွန်သတင်းဌာနကတော့ဆန်ဂျူအန်ရင်းငုတ်သင်းမောဟာလျှက်စက်ပိုင်းဆိုင်ရာချုံရင်းချက်ဖြစ်ပေါ်ခဲ့တာဖြစ်နိုင်ကြောင်းဒါပေမဲ့ပင်လယ်ရေအောက်မှာရက်တော်တော်ကြာကြာရှိနေနိုင်လောက်တဲ့စားနပ်ရိက္ခာတွေရှိထားကြောင်းထုတ်ပြန်ကြေညာထားပါရယ်ခင်ဗျာ။နောက်ထပ်နိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့မြောက်ကိုရီးယားနဲ့ကုန်သွယ်မှုအားလုံးကိုစင်ကာပူအစိုးရရပ်ဆိုင်းလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။စင်ကာပူနိုင်ငံအနေနဲ့မြောက်ကိုရီးယားနဲ့စီးပွားရေးအရကုန်သွယ်မှုအလုံးစုံကိုရပ်ဆိုင်းလိုက်ပြီဖြစ်ကြောင်းစင်ကာပူအကောက်ခွန်ဌာနကထုတ်ပြန်ကြေညာချက်အရသိရပါဗျ။နျူကလ িয়ার လက်နက်နဲ့တာဝေးပစ်ပယ်ထိန်ဒုံးကျည်စမ်းသပ်မှုတွေကြောင့်မြောက်ကိုရီးယားကိုအမေရိကန်နဲ့ကုလသမဂ္ဂတို့ကပြင်းထန်တဲ့စီးပွားရေးပိတ်ဆို့မှုတွေပြုလုပ်နေချိန်မှာစင်ကာပူအစိုးရကလည်းကုန်သွယ်မှုရပ်ဆိုင်းမှုကုလသမဂ္ဂရဲ့တောင်းဆိုချက်ကိုလိုက်နာဆောင်ရွက်ခဲ့တာပဲဖြစ်ပါတယ်။စင်ကာပူအကောက်ခွန်ဌာနရဲ့ကြေညာချက်မှာမြောက်ကိုရီးယားနဲ့တွင်းကုံပို့ကုံကိစ္စတွေကိုယခုနိုဝင်ဘာ10ရက်နေ့ကစတင်ပြီးတားမြစ်ပိတ်ပင်လိုက်ပြီဖြစ်ကြောင်းမလိုက်နာသူတွေကိုဒဏ်ငွေသို့မဟုတ်ထောင်ဒဏ်2နှစ်အထိချမှတ်နိုင်ကြောင်းထုတ်ပြန်ကြေညာခဲ့တာပဲဖြစ်ပါတယ်။စင်ကာပူနိုင်ငံက2016ခုနှစ်မတ်တမ်းအရမြောက်ကိုရီးယားနိုင်ငံရဲ့အထမမြောက်အကြီးဆုံးစီးပွားရေးပါတနာဖြစ်ပြီးမြောက်ကိုရီးယားကုန်သွယ်မှုစုစုပေါင်းရဲ့3,200,000ကျိုင်းလုံးကိုရရှိထားကြောင်းလည်းသိရပါရခင်ဗျာဆက်လက်ပြီးအားကစားတဲ့နေ့ကိုတင်ဆက်ပေးပါမယ်ခင်ဗျာယနေ့ညညူကာဆယ်နဲ့ပွဲမှာအီရန်မိုဘစ်ပြန်လည်ကစားမယ်လို့မန်ယူနီးပြမော်ရင်ကိုဒီပြူတဲ့တဲ့နေ့ကိုတင်ဆက်ပေးပါမယ်ခင်ဗျာဒဏ်ရာပြဿနာကြောင့်ကာလာရှိအနားယူနေရတဲ့မန်ယူအသင်းတိုက်စစ်မှုအီရန်မိုဘစ်ဟာကြန့်ခိုင်မှုပြန်လည်ကောင်းမလာပြီဖြစ်လို့
ယနေ့စနေနေ့ညမှာမြူကာဆယ်နဲ့ကစားမဲ့ပွဲရဲ့လူစည်းရမှာပြန်လည်ပါဝင်လာမှာဖြစ်ကြောင်းအသင်းနှိပြမော်ရင်ဟိုကအတည်ပြုပြောကြားလိုက်ပါတယ်ခင်ဗျာ။ဆွေရင်ဝိုင်းရင်တိုက်စစ်မှုအီဗရာဟီမိုဗစ်ဟာပြင်းထန်တဲ့ဒူးထန်ရာကြောင့်ပြီးခဲ့တဲ့ AB လာကလေးကအနားယူနေခဲ့ရသူဖြစ်ပြီးလာမယ့်2018ခုနှစ်အစောပိုင်းမှသာပြန်လည်ကစားနိုင်မယ်လို့မျှော်လင့်ထားကြပါတယ်။ဒါပေမဲ့ဂျန်ယာကစောစီးစွာပြန်လည်တက်တာလာခဲ့ပြီးမကြသေးခင်ရက်ပိုင်းကလေးချိန်ခံဆင်းနိုင်ခဲ့တာကြောင့်တိုက်စစ်မှုမိုဗစ်ကိုထုတ်အသုံးပြုဖို့နီးပြမော်ရင်ဟိုကဆုံးဖြတ်လိုက်တာလည်းဖြစ်ပါတယ်။ဒါအပြင်မော်ရင်ဟိုကညူကာဆယ်နဲ့ပွဲအတွက်မန်ယူကစားသမားဆင်းရဲမှာပော့ပါနဲ့မာကိုစ်ရိုဂျိုရိုကိုလည်းပြန်လည်ထည့်သွင်းသွားမယ်လို့ဆိုပါတယ်။ပော့ပါဟာတကောက်ကျော်တန်ရာကြောင့်စက်တင်ဘာလကလေးကအနားယူခဲ့ရတယ်လို့ရိုဂျိုကလည်းအပီလာကလေးကတန်ရာခွဲစိတ်မှုကြောင့်အနားယူနေခဲ့ရတယ်ဖြစ်ပါတယ်။နောက်ထပ်အားကစားတဲ့တပုတ်အနေနဲ့အဂူရိုရဲ့ကျန်းမာရေးကအကောင်းဆုံးအခြေအနေမှာရှိကြောင်းနီးပြဂွာဒီယိုလာရှင်းလင်းပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။မန်စီးတီးနီးပြဂွာဒီယိုလာကအသင်းရဲ့အဓိကတိုက်စစ်မှုဆာဂျီယိုအဂွေရိုရဲ့ကျန်းမာရေးဟာအကောင်းဆုံးအခြေအနေမှာရှိကြောင်းပရိသတ်တွေထံအခိုင်အမာပြောကြားလိုက်ပါတယ်။အသက်29နှစ်ရှိပြီဖြစ်တဲ့အဂူရိုဟာယခုတစ်ပတ်အတွင်းနိုင်ဂျီးရီးယားနဲ့ကစားခဲ့တဲ့အာဂျင်တီးနားရဲ့ခြေစမ်းပွဲစဉ်မှာပါဝင်ကစားနေရင်းပထမပိုင်းအပြီးမှာအဝတ်လဲကမ်းထဲမှာနားနေစဉ်ရုတ်တရက်တတိလစ်သွားခဲ့ပါတယ်။ဒါကြောင့်သူကိုဆေးရုံတင်ပို့ခဲ့ပြီးကျန်းမာရေးစစ်ဆေးမှုပြုလုပ်ခဲ့ပါတယ်။ဒါကြောင့်အဂူရိုဟာကျန်းမာရေးပြဿနာတစ်ခုခုဖြစ်နေတယ်လို့သတင်းတွေကသုံးသပ်ဖော်ပြနေကြတာဖြစ်ပါတယ်။ဒါပေမဲ့မန်စီးတီးအသင်းနီးပြဂွာဒီယိုလာကတော့အဂူရိုဟာမန်စီးတီးအသင်းကိုပြန်လည်ရောက်ရှိလာပြီးဆေးစစ်မှုခံယူခဲ့ရမှာယာနှုံးပြစ်ကောင်းမွန်နေကြောင်းလက်စတာကိုရင်ဆိုင်ရမယ်ပရီးမီးယားလိအဝေးကွင်းပွဲစဉ်မှာပါဝင်မှုအသင့်ဖြစ်နေပြီဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဂွာဒီယိုလာကအဂူရိုရဲ့ကျမ်းမာရေးအတွက်ဘာမှစိုးရိမ်ကြမရှိပါဘူးလို့ပြောကြားခဲ့တာပဲဖြစ်ပါရယ်ခင်ဗျာ။ဆန္ဒချင်းသတင်းဌာနရဲ့ညနေခင်းသတင်းအစီအစဉ်ဒီမှာရင်ပြန်ဆုံပါပြီ။ကြည့်ရှုသူပရိသတ်အပေါင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါရယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။ကျွန်တော်ဇွဲကိုပါ